ဝိနုဒဂါကြီးရဲ့ဆောက်ထားချက်တိုင်းပြောင်းအလဲเนาะပြောင်းအလွဲပြောင်းလဲဆိုတာ ਨੇ ပတ်သက်ပြီးတော့ဒီမြင်လက်အမြင်ကလေးတစ်ခုပြပြရင်လောကမှာအရာရာတိုင်းကတော့ပြောင်းလဲမပြောင်းလဲတဲ့အရာဆိုတာ everything changes လို့ပါဒါကဘာကလက်ခံတာဒီပါမြန်လက်ခံတာအရာအလုံးအပေါင်းလဲအဲ့တော့အဲ့ဒီမှာဦးဇေပြင်ပြနေတာအပြောင်းလဲမှာတဘာဝနိယာမတရားကြီးကအပြောင်းလဲခြင်းနဲ့เนาะအခါလူတို့ရဲ့ပတ်ဝန်းကျင်ဥပဝန်းကျင်လူအတိုင်းဝိုင်းเนาะဒီတတ္တလောကကြီးရဲ့အတိုင်းဝိုင်းမှာဒီတတ္တဝါတို့ရဲ့အထူးဖြင့်လူတို့ရဲ့ဝရိယအားညံအားတွေကြောင့်เนาะစိုက်ထုတ်ပြီးတော့ဘယောကကြောင့်ပြောင်းလဲခြင်းယောဂကပဲလူခုဥစ္စာလူပေါင်းလူလောကကိုပြောရမှာဆိုတော့လူအတိုင်းဝိုင်းနဲ့ပဲပြောလိုက်ရင်လူတို့ဤပယောဂကြောင့်ကြောင်းလဲခြင်းနဲ့နိယာမကြောင်းလဲခြင်းဆိုတဲ့မျိုးရှိတယ်။အဲ့တော့အဲ့ဒီထဲမှာနိယာမကြောင်းလဲခြင်းကတော့တဘာဝတရားကြီးရဲ့ဖြစ်ခြင်းပြည့်ခြင်းသာဝရဖြစ်ပြည့်နေခြင်းသဘောတရားဖြစ်တဲ့တွေ့ဒါကလောကုတ္တရာတရားပဲလို့ဒါလို့ခါလိုက်ပြီးတော့အခုလူတို့ရဲ့ပယောဂကြောင့်ကြောင်းလဲခြင်းဆိုတာကိုယ်တို့ပေါင်းလို့လူလောကတွေလူနေမှုအဆင့်တန်းနေနော်တော့ယုံကြည်မှုတွေနော်စီမင်းစီကံဒါတွေကလူတို့ရဲ့အသိဉာဏ်တဖြည်းဖြည်းပွန့်ပြိုးလာတာကနေတို့ကြောက်ခေကြောက်ခေကနေမြေရှင်ပရိသေဘိဒရေခေဟုတ်လားမြေရှင်ပရိသေဘိကနေတက္ကသပိုင်းပြင်စနစ်ခေအဲ့ဒီကနေတခါပါပြလဲအရင်ရှင်ခေဟုတ်လားကွန်မြူနီခေဆိုရှယ်လစ်ခေဆိုပြီးတော့ဒီမိုကရေစီခေဒီခေတွေတဖြည်းဖြည်းပြောင်းလဲလာတာကြတော့လူတို့ရဲ့ပယောကကြောင့်ကြောင်းတယ်လူတို့မှာရရှိလာတဲ့အတွေ့အကြုံဘုဒ္ဓတာခံစားချက်ဟုတ်ကဲ့အသိဉာဏ်ပညာတွေပေါ်ဘူတည်ပြီးတော့လောကကြီးကိုအေးချမ်းအောင်လောကကြီးကိုတည်ငြိမ်အောင်နော်ကိုယ်မျိုးကိုယ်ဘာသာကိုယ်နိုင်ငံကိုယ်သာသနာတိုးတက်ကြီးပွားအဆင့်တန်းမြင့်မားအောင်ရည်ကြည်မှုတွေအဆင့်တန်းမြင့်မားလာအောင်ဇာတိတာတွေအဆင့်တန်းမြင့်မားလာအောင်လူနေမှုအဆင့်တန်းတွေမြင့်မားလာအောင်ဟဲ့လားအဲ့တော့လူပိသတဲ့လူမှုအတိုင်းဝိုင်းကြီးတစ်ခုဖြစ်ပေါ်လာအောင်နော်အစ်စ်တမ်းမြင့်မြင့်အေးအေးချမ်းချမ်းငြင်းငြင်းချမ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 ်းသာသာပြည့်ပြည့်စုံစုံနေနိုင်ရေးအတွက်ပြုပြင်ရတဲ့အပြောင်းလဲတွေကြတာပယောဂအပြောင်းလဲအဲ့တော့လောကကိုပြုပြင်တည်ဆောက်ရေးအပြောင်းလဲကိုလူတွေရဲ့ပယောဂနဲ့လုံနိုင်တယ်လို့နော်ရှိနေတဲ့လူမှုအစ်စ်တမ်းတွေနော်အေးချမ်းမှုတွေချမ်းသာမှုတွေပြည့်စုံမှုတွေဘယ်လူတို့ရဲ့ပယောဂနဲ့ကျစီပြီလို့လည်းရပြီဒီတော့ပယောဂကြောင့်ကြောင်းလဲခြင်းမှာကောင်းသောဥတီချက်နဲ့ကြောင်းလဲခြင်းရှိတယ်မကောင်းသောဥတီချက်နဲ့ကြောင်းလဲခြင်းရှိတယ်အဲ့တော့မကောင်းတဲ့ဥတီချက်နဲ့ကြောင်းလဲခြင်းကလူပေါင်းလူလောကတစ်ခုလုံးကိုပျက်စီးစေတယ်အဲ့ဒါနစ်များစွာကာလများစွာအသက်ပေါင်းများစွာရင်းပြီးတော့တည်ဆောက်ခဲ့တဲ့တာယာတဲ့လောကကြီးဟာနော်မကောင်းသောပယောဂတစ်ခုကြောင့်တစ်ခဏချင်းဖြစ်စေ။အဲ့တော့ပြည့်စုံတဲ့ချမ်းသာတဲ့ကြွယ်ဝတဲ့အေးချမ်းတဲ့တည်ငြိမ်တဲ့နော်လူလောကလူသဘာဝပတ်ဝန်းကျင်ကြီးကိုတည်ဆောက်ဖို့ကြတော့သူနှစ်ပေါင်းများစွာအချိန်ပေါင်းများစွာအသက်သွေးချွေးပေါင်းများစွာရည်ရည်ပြီးတော့မှအဲ့ဒီပယောဂတွေစူးပြီးမှတည်ဆောက်မှတည်ငြိမ်အေးချမ်းတဲ့ပြည့်စုံတဲ့လောကတစ်ခုဖြစ်ရတယ်အဲ့တော့အပြောင်းလဲဆိုတာရှိသမဲပါဒါပေမဲ့ခုဦးဇင်းတို့ဒီလူသားများဖြစ်ကြတယ်ဘယ်လူသားပြီလူမှန်ရင်အသိဉာဏ်တခြားသောတတ္တဝါများတဲ့အသိဉာဏ်ပြည့်စုံလို့လူလို့ခေါ်တယ်အဲ့တော့လောကမှာတတ္တဝါများစွာအနန္တရှိတဲ့နေရာမှာဘုရားကမနုဿတ္တဘာဝဒုံဘောလောကသမိန်လောကသမိန်လောကကြီးထဲမှာမနုဿတ္တဘာဝလူသားဘဝကိုရောက်ရရင်ဒုံဘောခဲရင်လေဘုရားဘာကြောင့်ပြောခဲ့တယ်လဲလူသည်တခြားသောတတ္တဝါများနဲ့အသိဉာဏ်အဆင့်တန်ပုံမြင့်တနည်းစိတ်ကြခွန်အားပုံမြင့်ဒါကြောင့်သီလအကျင့်စာရိတ္တတွေစောင့်ထိန်မှုတွေလုပ်နိုင်တယ်။နောက်ရိုးရာရင်ကျေးမှုတွေလုပ်နိုင်တယ်ဟုတ်လား။ကိုယ်အမျိုးအနွယ်တွေမှတ်တမ်းတွေပြီးတော့ရိုးနွယ်စုတွေတည်ထောင်နိုင်တယ်ဟုတ်လား။နေပြည်တော်နဲ့နေသမိုက်တွေတတ်မှတ်ပြီးတော့နိုင်ငံအတိုင်းအတိုင်းတွေထူထောင်နိုင်တယ်ဆိုတာဒါလူတွေကသူအသိဉာဏ်စိတ်ကြခွန်အားတွေကြောင့်တော့ဒီလိုတိဆောက်လို့ရတယ်အဲ့တော့အားလုံးကိုပြန်ပြောချင်တာပယောဂမှာเนาะ
ပျက်စီးရေးအတွက်ဖူးတည်တဲ့နော်ပျက်စီးဆုံးရှုံးရေးအတွက်ဘယောကဒါတွေလည်းလူတွေလို့လို့ပျက်စီးရပါနောက်တစ်ခါတိဆောက်ရှင်းလူလောကကိုစက်တမ်းမြင်အောင်ချမ်းသာပေးကြအောင်တိဆောက်နိုင်တယ်လူတို့ရဲ့ဘယောကပါလေအဲဒါကြောင့်မို့အားလို့အပြောင်းအလဲများနဲ့သာဝရပြောင်းလဲနေတဲ့လောကကြီးမှာလူတို့ရဲ့ဘယောကနဲ့ပြောင်းလဲခြင်းမှာပြည့်ပြည့်စုံနဲ့ကောင်းမွန်သောเนาะအင်းငင်းကြီးချမ်းသာခြင်းတည်ငင်းခြင်းလွတ်မြောက်ရှင်းစုတဲ့နောက်အခွင့်အရေးညီမျှခြင်းเนาะစီမင်းစည်းကမ်းဥတွေအောက်မှာတသားတဲ့တညီတဲ့တညွတ်တဲ့เนาะစည်းကမ်းတစ်ခုတည်းအောက်မှာလူသားအားလုံးအတူနေရင်ရေးရေးတဲ့ချမ်းသာအဲ့လိုရေးရေးတော့ချမ်းသာတော့ပြည့်စုံတော့တိဆောက်ခြင်းကိုဝိုင်းဝန်းပြီးတော့တိဆောက်ခြင်းဖြင့်ကောင်းသောပြောင်းလဲခြင်းပဲကိုဦးတည်ပြီးနော်အဲ့ဒီကောင်းကောင်းပြောင်းလဲခြင်းကိုဘယ်လောက်ပဲအခက်အခဲရှိရှိဘယ်လောက်ပဲအနှောက်အယှက်ရှိရှိမကွိမထောက်ပဲနဲ့ဖြောင်းပြောင်းကြီးရေရင်ကြီးစူးစားကြပြီးတော့ကောင်းကောင်းပြောင်းလဲခြင်းကိုပြောင်းလဲနိုင်အပြောင်းလဲလုပ်နိုင်အောင်စူးစားကြပါလေဒါလေးအားလုံးပြည့်တယ်အခုလိုမျိုးသုံးမဩဝါဒစကားမွေးချပေးတဲ့ဘုံဘုံဥဒုမင်္ဂလာကိုအားလုံးရဲ့ကုသဘောဂီတိမီရမပြီးတော့အနေပြီးတော့ကျေးဇူးတင်တကားပြောကြလို့ပါတယ်ဟုတ်ကဲ့အားလုံးကုသရတယ်အခုလိုပြောကြခွင့်ရတဲ့အတွက်ကိုအထူးပဲကျေးဇူးတင်ပါတယ်ဝမ်းမြောက်ပါတယ်ဒါကုသဉာဏ်ပြီးသလောက်လောကအကျိုးကိုရွတ်ဆောင်ဖို့ကြိုးစားခြင်းတသက်မြတ်တာဖြစ်ပါတယ်တော့လောကချက်ချွေးရဲ့ရှင်လည်းအားလုံးသိတာပြောကြပါ